လန်ပရိသတ်ကြီးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့ရဲ့ဓမ္မလန်ထောက်အစီအစဉ်ကိုထပ်မံလို့ရောက်ရှိလာပါပြီဒီနေ့ဆွေးနွေးပွဲမှာကျွန်တော်တို့ဆွေးနွေးမဲ့ပုဂ္ဂိုလ်များကတော့ကျွန်တော်တို့ရဲ့ဝိသုဒ္ဓိမဲ့ဓမ္မလန်ဝိပဿနာအဖွဲ့ကဆရာကြီးဒေါက်တာဦးစိုးလင်းဖြစ်ပါတယ်ကျွန်တော်ရဲ့လက်ဝဲဘက်မှာထိုင်နေတဲ့ပုဂ္ဂိုလ်ကတော့ကျွန်တော်တို့နိုင်ငံကျော်အမျိုးသားစာပေဆုရှင်စာရေးဆရာမကြီးဂျူးပဲဖြစ်ပါတယ်နောက်ဧည့်သည်တော်တယောက်ကတော့ကျွန်တော်တို့ရဲ့မိတ်ဆွေဒေါက်တာကျော်လင်းဦးလို့ပဲဖြစ်ပါတယ်။ပြီးတော့ကျွန်တော်တင်ထွန်းဦးအတူတကွဒီစကားဝိုင်းကိုပါဝင်ဆွေးနွေးကြမှာဖြစ်ပါတယ်။ကျွန်တော်တို့လူဘဝမှာလူတိုင်းဟာချမ်းသာခြင်းကြရတယ်အောင်မြင်ခြင်းကြရတယ်ဒီလိုနဲ့ပဲဘဝကိုကျွန်တော်ဖြတ်သန်းရုန်းကန်လာကြတယ်။အဲ့တော့ဘဝမှာချမ်းသာအောင်ကြိုးစားခြင်းနဲ့ကျွန်တော်တို့ရဲ့နောက်ဆက်တွဲမှာပူပန်မှုတွေစိုးရိမ်မှုတွေစွန့်လွတ်ရမှာတွေကိုကြောင်းကြမှုတွေတောင်းတမှုတွေဟာပို့ပြီးတော့များလာပါတယ်။အဲ့တော့ကြောင့်ကျွန်တော်တို့တွေအားလုံးမှာဒါဟာချမ်းသာအစစ်ဟုတ်ရဲ့လားဆိုတော့ဒွိဟအတွေ့တွေပေါ်လာပါတယ်ဒီနေ့ဒီအကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်တို့တွေဆွေးနွေးသွားမှာဖြစ်ပါတယ်ဥစားပထမဆီယမိုင်းယူအနေနဲ့ကျွန်တော်တို့လောကမှာရှိတဲ့သူတွေဟာငွေကြေးဥစ္စာဒနာကျွဲဝမှုတိုက်ကြီးတွေအိမ်ကြီးတွေကားကြီးတွေစတဲ့အရာတွေကိုပြည့်ပြည့်စုံမှုမိသားစုတွေတိုက်တိုက်ဝုံဝုံရှိမှုကိုဒါချမ်းသာတယ်ပြည့်စုံတယ်လို့အလုံးကလက်ခံထားကြပါတယ်သို့တော့နောက်ဆက်တွဲမှာသူ့ရဲ့ side effect တွေဖြစ်တဲ့ကျွန်တော်တို့ပူပင်မှုတောကမှုငိုကြွေးရမှုပူဆွေးရမှုတွေကဖြစ်လာတယ်။အဲ့တော့ဒါဟာတကယ်ချမ်းသာစစ်ချမ်းသာမှာဟုတ်ရဲ့လားဆိုတာကိုဆ iam အမြင်လေးနဲ့ဆွေးနွေးပေးပါဦးခင်ဗျာ။ကျမတော့ချမ်းသာကိုခုနှစ်ပိုင်းခွဲကြည့်နေတာပေါ့နော်။ကိုတန်တူပြောတာကဒါလောကီချမ်းသာလောကီချမ်းသာ။အဲ့တော့ကျမဒီအသက်ဒီအရွယ်ထိပေါ့ကျမနေထိုင်နေဘဝထဲမှာဒီလောကီချမ်းသာကိုပဲချမ်းသာအနေနဲ့နေခဲ့တာအဲ့မဲ့အဲ့ဒီချမ်းသာဟာငွေကြေးတစ်ခုတည်းတော့မဟုတ်ဘူးပေါ့ကျမတို့အတွက်အရေးကြီးတာဟာငွေကြေးတစ်ခုတည်းချမ်းသာနေလို့တော့မရဘူးဒီညမှာကျမတို့ခုဟိုထည့်ပြောချင်တာကလေဘူတန်နိုင်ငံကသူတို့တွေးခေါ်တဲ့အတွေးခေါ်လေးလေ Gross National Happiness ဆိုတာလေအဲ့တော့နိုင်ငံလုံးဆိုင်ရာသူတို့ Gross ဆိုတော့သူတို့တနိုင်ငံလုံးပေါ့တနိုင်ငံလုံးဆိုင်ရာပျော်ရွှင်မှုလူတယောက်ကပျော်ရွှင်မှုလည်းလူသေးတာဘူးเนาะအဲ့တော့ချမ်းသာရတဲ့ဆိုရင်ကျမတို့ပျော်ရွှင်မယ်ဒါပေမဲ့ငွေကြေးချမ်းသာရုံနဲ့ပျော်ရွှင်မလားဆိုတော့ကိုတင်သူပြောတဲ့ဒီပူပန်တော့ကတွေပါလာမယ်ပေါ့နော်အဲ့တော့ဘူတန်နိုင်ငံကဒီ Gross National Happiness သူပြောတဲ့ထဲထဲမှာတော့ဒီလူတယောက်ရဲ့စိတ်ကျန်းမာခြင်းစိတ်မှာ high psychological well-being ပေါ့အဲ့ဒါလေးကထည့်ထားတော့ကျွန်မသိသဘောကျတယ် psychological well-being ဟာအခုကျမတို့ဟိုလူချမ်းသာနေပေမဲ့ psychological well-being ဟုတ်ရှင်မှာလည်းဟုတ်မှာပေါ့နော်အဲ့တော့ lucky အရာချမ်းသာတာဟာမပြည့်စုံပါဘူးလောကုတ်တရားအရာချမ်းသာအောင်မှတာကျမတို့ကပြည့်စုံမှာဒါပေမဲ့ဟိုလောကီကိုဟိုလောကီချမ်းသာကိုအတုဆိုပြီးတော့ကျမစွန့်လိုက်ဖို့အထီတော့ကျမအဲ့လောက်ကြီးထီတော့လဲကျမမှာဟိုတရားမပေါက်သေးဘူးလို့ထင်တယ်ကျမလောကုတ်တရားချမ်းသာချမ်းသာမှန်သိတယ်ဒါပေမဲ့လည်းဒီဘက်မှာဟိုကျမနေတိုင်းမကောင်းရင်ဟိုစီကူဖို့ကအစငွေကြေးကလည်းလူသေးတာဘူးเนาะအဲ့တော့ငွေကြေးလူသေးတော့ငွေကြေးကလည်းရှာသေးတယ်ဒါပေမဲ့လောဘကိုစွန့်ဖို့ကအဓိကဆိုတာလေကျမမသိဘူးမဟုတ်ဘူးသိပါတယ်ရှင်ဒါပေမဲ့လောကမှာနေထိုင်မှုအတွက်ကချမ်းသာမှုလေးဟာနည်းနည်းလေးတော့လူတယ်လို့ကျမစိတ်ထဲမှာထင်တယ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးကိုလောဘကိုစွန့်ရမယ်စွန့်ပြီးတဲ့နောက်မှာဒီတကယ်ချမ်းသာစစ်ချမ်းသာမှန်ကိုရမယ်ဆိုတာမြတ်စွာဘုရားဟောခဲ့တာတော့အမှန်ပဲလေအဲ့တော့အဲ့ဒီအတွက်ကိုကျမမကြိုးစားကြိုးစားကြည့်လို့မရသေးဘူးပေါ့အခြေအနေကအဲ့ကျမဘယ်မှာပဲစစ်တင်နေလဲဆိုတော့ဝိပဿနာနဲ့ပတ်သက်လို့ရှင်ကျမဒီဝါလုံးတန်းအစစ်မဲ့ရှိသေးတယ်ကျမအမြဲတော်လေးရှိတယ်အဲ့တော့ကျမရဲ့ spiritual freedom guide အနေနဲ့ပေါ့ mentor အနေနဲ့ဆရာဦးစိုးလွင်ရဲ့တရားကိုကျမအမြဲနားပါတယ်ဆရာဦးစိုးလွင်နဲ့တွေ့ရင်လည်းမိခွန်းနေအများကြီးမေးဖြစ်ပါတယ်ကျမလိုအပ်တာအဲ့ဒါပဲကျမမှာလိုအပ်နေတာဆရာကိုတတူပြောတဲ့ချမ်းသာစစ်ချမ်းသာမှတကယ်လေဒီနေရာကိုကျမတို့ရောက်အောင်သွားမှဖြစ်မယ်ဆိုတာသိတော်လည်းပဲအခုချိန်ထိတော့ကျမခြေလမ်းနေရတွန့်နေစေဖြစ်ပါလေရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်မဆရာကျော်လင်းဆွေးနွေးပေးပါဦးဟုတ်ကဲ့ကျွန်တော်ကတော့ကိုတနူးဒီစပြောလိုက်တဲ့ဒီချမ်းသာအစစ်ဟုတ်ရဲ့လားပေါ့နော်ကျွန်တော်ငငယ်တုန်းကကျွန်တော်ရင်းနှစ်တက်ခဲ့တဲ့ဝတ္ထုလေးတပုံကျွန်တော်တော့တတိယလိုက်တာအဲ့ဒီဝတ္ထုလေးကတော့ဆရာကြီးမြင့်သိန်းခါရေးတဲ့ပုံနာဘကွန်လို့အမြင်ရပါတယ်ဒီတဲမှာဆက်လိုက်ဖြစ်တဲ့ဒီပုံနာဘာကွန်ပေါ့နော်ပုံနာတော့မဟုတ်ဘူးသူကအဲ့ပစ္စည်းတွေကိုပုံပုံပြီးတော့နားလို့ဝရိယတားနေတယ်နော်အဲ့တော့ဝရိယနေနေတဲ့အခါကျတော့အဲ့ပုံနာဘာကွန်ပေါ့ဒီပုံနာဘာကွန်ကြီးဟာအဲ့ဒီဘုသူတော်ကြီးနဲ့အဲ့လိုတွေ့ပြီးတော့ဒီချမ်းသာမှုကိုရှာပုံတော့အကြောင်းပေါ့နော်လောကမှာ
ဒီជីវွားချမ်းသာမှုကိုဒီဆွဲလုံလာဝရိယတွေနဲ့ဒီစူးစမ်းပြီးတော့ဒီအောင်မြင်ခဲ့တယ်ပေါ့ရရှိခဲ့တယ်ပေါ့ဒါပေမဲ့ तू အရင်တော့ကထင်ထားခဲ့တာ तू ဒီလိုမျိုးချမ်းသာရင်ပျော်ရွှင်မယ်လို့ထင်တာတကယ်တမ်းဒီချမ်းသာမှုတွေရတဲ့အခါကျတော့ तू ဒီပျော်ရွှင်မှုတွေမပါဘူးမရှိဘူးဆိုတာကို तू တိလိုက်ရတယ်ပေါ့နော်ဒီတိလိုက်ရတဲ့နောက်မှာဒီချမ်းသာမှုဒီအစစ်အမှန်ဆိုရဲဒီနောက်ကိုလိုက်ဖို့တော်ထွက်ပြီးတော့ဒီရဟန်းဝဲသွားတဲ့အဒီဇလန်းလေးပေါ့ကျွန်တော်တို့ငယ်ငယ်တုန်းကဒီနှစ်တက်ခဲ့တဲ့ဇလန်းလေးပေါ့အဲ့တော့အဲ့ဒီကကျွန်တော်တို့ကတော့စီပွားရှာစဉ်ကာလကဒီပုံနှံပါကွန်တုံးခဲ့တဲ့နီးတွေတော်တော်များများကျွန်တော်တို့ဖတ်ပြီးတော့ဟိုစူးစားခဲ့တယ်ရှာဖွေခဲ့တယ်ပေါ့အဲ့တော့ဒီလိုပဲဒီရှာနေရင်းတန်းတန်းမှာပဲကျွန်တော်တို့ကဩော်ဒါရှာနေတာတော့အတုဟုတ်လောက်တယ်ပေါ့ဟုတ်လောက်တယ်ပေါ့စာထဲမှာလည်းရေးထားတော့ဒီအစစ်ဆိုတာတော့တနေ့ကျရှိပါမယ်ဆိုကျွန်တော်တို့ဒီတော်ရင်လာရင်ရှာရင်ဖွေရင်နဲ့ဒီအစစ်အမှန်အတွက်ကိုအမြဲတမ်းဒီမျက်ခြေမပြတ်ကျွန်တော်တို့ဒီကြည်နေခဲ့တယ်ပေါ့ဒီကြည်နေတဲ့ခါကျတော့ကျွန်တော်တို့မြတ်စွာဘုရားရဲ့ဒီတရားတော်တွေမှာဒီဟောကြားထားတာဒီကျွန်တော်တို့ကြားဘူးနားဝလေးတွေရှိတယ်ဒါပေမဲ့ဒီရှင်းရှင်းလင်းလင်းဒီပြောပြနိုင်တဲ့ဆရာတို့လိုပုံကိုကြီးတွေဒီမီဒီယာဘောကဆိုရှယ်မီဒီယာဘောကပေါ်လာတဲ့အခါကျတော့ကျွန်တော်တို့ဒီနားလေလာတယ်ပေါ့ကျွန်တော်တို့ဒီလောဘဒေါသဒီမောဟပေါ်မှာဒီရှေးစိတ်မှာဖြစ်လိုက်တာပေါ်မှာဒီနောက်စိတ်ကနေပြီးတော့ကျွန်တော်တို့ကဆွဲလန်းစိတ်နဲ့ကိုဒီအတယူလိုက်မိတဲ့ပေါ်မှာမချမ်းသာတာတွေဖြစ်နေတာမပြည့်စုံတာတွေဖြစ်နေတာပေါ့နော်အဲ့တော့ဒီလိုနဲ့ပဲဒီချမ်းသာစိတ်ဆရာမကြီးကျူပြောသလိုပဲကျွန်တော်တို့လည်းဒီအစဲအမှန်ကိုဒီရှာဖွေနေတဲ့ဒီလမ်းခုလက်လမ်းမှာပဲရှိနေသေးပါပဲဒီရောက်ရမယ်လို့လည်းယုံကြည်ထားပါတယ်ဘာပဲပြောဒီလိုယုံကြည်မှလည်းရောက်နိုင်ပါလေဟုတ်ကဲ့ယုံကြည်မှလည်းရောက်နိုင်ပါဆိုတော့ဒီလန်ကြီးလေးကိုဒီလျှောက်နေသေးပါလို့ဟုတ်ကဲ့ဆရာဆရာအမြင်လေးပြောပါအောင်ခင်ဗျာအဲ့တော့ကျွန်တော်တို့ကဒီချမ်းသာလောကပြောကြတာဗောလေကျွန်တော်တို့ကဟိုဗုဒ္ဓဘာသာရှိတော်ကတော့ချမ်းသာစေချမ်းသာမှာနိဗ္ဗာန်ဆိုပြီးတော့ဒီလိုသုံးကြတာအဲ့ဘောမှာမူတည်ပြီးတော့လဲဆံမကြီးကနေပြီးတော့သူလောကီထိုက်လျောက်ချမ်းသာသိပြီနဲ့ဒီလောကုတ္တရာဆိုရယ်ချမ်းသာတဲ့ချမ်းသာမှာနိဗ္ဗာန်ကိုတော့သူနည်းနည်းလှမ်းဝင့်နေသေးတယ်ပေါ့နော်အဲသူကအဲ့လိုခံစားရတယ်ပေါ့သူကသူအဲ့လိုလေးပြောပါတယ်အဲ့တော့ဆရာကျော်လင်းဦးကတော့ပေါ့နော်ဒီချမ်းသာစေချမ်းသာမှန်ပေါ့တကယ်ဟိုချမ်းသာဆိုတာဟိုစီးပွားရေးတွေပြည့်စုံနေလေတကယ်ချမ်းသာမဟုတ်သေးဘူးပေါ့เนาะခဏကတင်းနှုတ်ပြောခဲ့သလိုပဲဓာတ်တွေကိုဆုံးရှုံးရမှာကျွန်တော်ကစိုးရိမ်နေတယ်ပေါ့အဲအဲ့လိုလေးတွေအေးကျွန်တော်တို့ခုကြားတာပေါ့လीကျွန်တော်အမြင်ကတော့ချမ်းသာဆိုတာကတော့အတုတွေအစ်စ်တွေရဲ့လို့စိတ်ထဲအဲ့လိုမခံစားမိဘူးအတုတွေအစ်စ်တွေတော့အဲ့တော့ကျွန်တော်ကချမ်းသာကတော့လောကမှာတော့စကလုံးတစ်ခုလုံးအနေနဲ့ပြောပြီးနေပေါ့เนาะအော်ချမ်းသာဆိုတော့အဲကိုကိုကိုဘယ်လိုပြောရမလဲဆိုတော့ပျော်ရွှင်နေပေါ့ယူစကန်လေးနဲ့ပြောရင်ပျော်ရွှင်နေအင်္ဂလိပ်မှာတော့အဲဒီ happy ပဲသုံးတာပါကျွန်တော် are you really happy ပေါ့เนาะတကယ်ပျော်ရဲ့လားဆိုတာက fully happy ပေါ့အဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်နေလဲဆိုတော့ဟိုပစ္စည်းဥစ္စာတွေပြည့်စုံနေဆုံးရှုံးမှာတော့ပြန်ကြောက်နေရတယ်အဲ့တော့ကျွန်တော်တို့ကပျော်တာကအဲဒီပြည့်ပြည့်စုံစုံမပျော်နိုင်ဘူးဖြစ်နေပြောကြည့်နေအဲ့တော့ဘာနဲ့တူလဲဆိုတော့ကျွန်တော်ကဟိုပြောတာမပြည့်ဘူးဆိုပြောတာတွေလိုသေးတယ်ကျွန်တော်ရှားရအောင်မယ်အဲဒီလိုထင်တာပေါ့နော်အဲကျွန်တော်ကတော့အဲ့လိုမခံစားဘူးပြောတာပြောတာပဲဒါပေမဲ့ကျွန်တော်တို့ပြောတာကျွန်တော်ကဘာပါနေလဲဆိုတော့စိုးရိမ်မှုတွေပါနေတယ်ကျွန်တော်တို့မှာဘာနဲ့တူလဲဆိုရေပေါ်ကဖြည့်ပြီနဲ့လေအောက်ကပေါက်နေတယ်လို့ပဲအဲ့ပေါက်နဲ့ဖားကောက်နေရတယ်လို့ပဲကျွန်တော်ကအပေါ်ကတော့ကြိုးစားဖြည့်နေကိုကနောက်ကပေါက်ပါတာမသိဘူးဖြည့်နေအဲ့တော့ကျွန်တော်ကပျော်တော့ပျော်တယ်ကျွန်တော်အထက်မှာပျော်ရတာကျွန်တော်တို့ဘဝတွေမှာစိုးရိမ်မှုတွေကြောက်လန့်မှုတွေဒါတွေနဲ့ကျွန်တော်ကရှိနေတဲ့အတွက်ကျွန်တော်ပျော်တာကအတုလို့အစ်စ်တို့လို့ဖြစ်နေအဲ့လိုတော့မဟုတ်ဘူးကျွန်တော်ခံစားတာ fully happy မဖြစ်ဘူးအဲ့တော့ကျွန်တော်ကဒီအင်္ဂလိပ်မှာတော့ you live your life have a life ဖြစ်နေ you live your life have life ဆိုတော့ကျွန်တော်တဝက်ပျော်တော့ပျော်တယ်တဝက်ကကြောက်နေရတာကြောက်နေရတော့ကျွန်တော် fully alive မဖြစ်ဘူးပျော်ရတဲ့ဘဝကြီးဟာဟဲ့လားကျွန်တော်တို့ကအပြည့်ပြည့်ဝဝဆိုခုနကလည်းကျွန်တော်တခါတော့ပြောတယ်ဒီ life of fulfillment ဘဝကိုပြည့်စုံတယ်
ပျော်ရွှင်မှုတစ်ခုကကိုယ်ကပြည့်စုံတယ်လို့မခံစားဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကြောက်တက်တဲ့စိတ်ကရှိတယ်အဲကျွန်တော်ကအဲ့တော့ဒီပျော်ရွှင်မှုကိုပဲကျွန်တော်ကပျောက်သွားမှဆိုးရိမ်နေရတယ်ဆိုတော့အဲ့ဒီတော့မှကျွန်တော်နည်းနည်းဘာကြောင့်လဲဆိုတော့အမေကြီးကဒီပျော်ရွှင်မှုကိုကျွန်တော် maintain မလုပ်နိုင်ဘူး sustainable happiness မဖြစ်တာကျွန်တော်ဒီလိုသွားပြီးတော့စဉ်းစားတာဘာလို့ပျော်ရွှင်မှုကို maintain မလုပ်နိုင်တယ် sustainable မဖြစ်တာလဲဆိုတော့ကျွန်တော်ဒီပျော်ရွှင်မှုနဲ့ပတ်သက်တဲ့ life ကို manage မလုပ်နိုင်ဘူးမနေ့မလုံနိုင်တဲ့ life ကကျွန်တော်ကဘာဖြစ်နေလဲ accidental life ဖြစ်နေအဲ့တော့ခု happiness ကလည်း accidental happiness ကျုံလို့ပြောလိုက်တာဟဲ့ကျွန်တော်ကကျုံပြောနေဖြစ်တယ်ဖြစ်ဆိုတော့အစစ်ရဲ့အတူရဲ့နဲ့ဆိုင်ကျွန်တော်ကအဲဒီပျော်ရတာလေးတွေကကောင်းတယ်ဒါပေမဲ့ကျွန်တော် accidental happiness လို့ကျွန်တော်အဲ့လိုလေးကျုံပြောလေးဖြစ်နေတယ်အဲ့တော့ကျွန်တော်ပြန်စဉ်းစားကြည့်လဲတကြဟိုငယ်စဉ်ကကလေးတို့ဘဝမှာပျော်ပါဖို့ရလွယ်ပါတယ်ဆိုတော့ကျွန်တော်ငယ်စရာတိတ်အပူပင်အကြောင်းကြားတယ်လည်းမရှိဘူးကြောက်တာတွေပဲတိတ်မရှိခဲ့တော့ဒီပျော်ရွှင်မှုကိုကျွန်တော်တော်တော်လေးပြည့်ပြည့်ဝဝလေးပျော်ခဲ့ရတယ်ဘဝတစ်ခုကအဲကျွန်တော်ငယ်စဉ်တုန်းကတော့ဟိုကလေးဘဝတွေကပိုဆော့ရတယ်လीဆော့တော့ပျော်ရတာအဲဆော့ရတဲ့ဘဝအခုနောက်ပိုင်းကလေးတွေတောင်မှတိတ်မဆော့ရတော့သူကသူ့ဘဝလေးကဟိုစားရင်းနဲ့ game အဲ့အဒီနဲ့ဖြစ်နေသူကဒီပျော်ရွှင်နဲ့ဟဲ့ဟဲ့ပဲပဲဘောနော်အာရည်ပျော်အဲ့လို live တွေကို live ဖြစ်ဘူးဘဝတစ်ခုကကျွန်တော် have adapt down ကြည့်ရတယ်တဝက်များသေးနေလားတော့စဉ်းစားရတယ်ဆိုရယ်အဲ့လိုလေးတွေကျွန်တော်သွားပြီးတော့ဒီဘဝရဲ့ပျော်ရွှင်မှုချမ်းသာမှုပေါ့နော်အဲကျွန်တော်အဲ့လို shoot down တွေနဲ့ကျွန်တော်မြင်တယ်အဲ့လောက်ပေါ့တင်ထုတ်ကဘလို့မြင်လဲအဲဆရာပြောတော့ကျွန်တော်ပို့ပြီးတော့ဒီစိတ်ဝင်စားလာတာပို့သိကျင်လာတာလေးတွေရှိတယ်ကျွန်တော်တို့လက်ရှိအဲလုပ်နေတဲ့ဥစ္စာတွေကတော့အဓိကတော့ပြောရမယ်ဆိုနံပါတ်1ငွေကြေးကိုပဲဥစားပေးတယ်ပြီးတော့လောက်တော့ပတ်စံချမ်းသာလာကျန်တာတွေအဝယ်လို့ပြုလို့ရမယ်ဆိုတဲ့ဇာလံအဲ့တော့နောက်ဆက်တွဲမှာဖြစ်ပေါ်လာတဲ့ဟာမှာခုနကဆရာပြောကျွန်တော်တို့ကပျော်ရွှင်မှုကလည်းတဝက်ပဲဖြစ်နေ။အဲ့တော့ကျွန်တော်တို့ကဒီအပြည့်အဝပျော်ရွှင်နေဆိုတဲ့ပျော်ရွှင်မှုမျိုးကဘယ်လိုမှခံစားရမှာလဲ။ကျွန်တော်တို့ဘယ်လိုမျိုးနေထိုင်ကျင့်သုံးမှဒီဟာကိုပြည့်ပြည့်ဝဝခံစားရမှာ။အဲ့ဒါလေးကျွန်တော်တို့မျှဝေပေးပါအောင်ဆရာ။ပြည့်ဝကျင့်နေပါလား။ပြည့်ဝကျင့်အပေါက်ပိတ်လိုက်တာ။အမှန်တည်းနေ။အပေါက်ပိတ်။အဲ့တော့အဲကျွန်တော်တို့မှာစုံရင်ရတဲ့အကြောင်းကြားဆိုတာအဓိကတော့ထွေထူးမပါဘူးမြတ်စွာဘုရားသင်ကြားမှုတော့အဲကျွန်တော်တို့ကပိုင်ဆိုင်နေတဲ့လောဘတွေအများကြီးရှိနေတယ်ကျွန်တော်တို့ပိုင်ဆိုင်နိုင်လဲမြဲကျင်နေပေါ့မဆုံးရှုံးကျင်ဘူးဆိုတော့တဘာဝတရားကြီးကအဲ့လိုမရှိဘူးတဲ့မြတ်စွာဘုရားအဲမင်းဘာမှလည်းမမြဲဘူးတဲ့မွေးပြင်လည်းတေးရမှာပဲပေါ့နော်ကျွန်တော်မွေးရတော့ရတယ်တေးမှာတော့ကြောက်တယ်ကျွန်တော်အဲ့တော့နေရမှာတေးချင်းတစ်ခုရှိနေကျွန်တော်ကကြောက်တဲ့ဟာတဝက်ပါနေရပေါ့နော်ကျွန်တော်ဘဝကနေရထိုင်ရတာတေးမှာကြောက်ရတယ်ရတဝက်ပါနေအဲ့တော့မှအဲဒီမင်းတို့ဘဝကိုပိုင်ခြင်းနဲ့လောဘကြောင့်ဖြစ်နေတာအဲ့တော့မှဒီလောဘဘာကြောင့်ဖြစ်တာလဲဆိုမင်းတို့အမှန်မသိလို့ပေါ့နော်ဒီ shoot down တဲ့နေမြတ်စွာဘုရားစတင်ပြီးတော့အမှန်တရားတစ်ခုပေါ့နော် truth ဆိုရယ်တစ္ဆာတရားပေါ့ကျွန်တော်တို့တစ္ဆာတရားအင်္ဂလိပ်တော့ truth ပေါ့နော်ဒီအမှန်တရားတစ်ခုကိုမင်းမသိလို့ပဲဒီအမှန်တရားတစ်ခုဆိုတာကိုသိလိုက်လို့ရှင်ပေါ့နော် main life ကစိုးရင်ပဲမရှိတော့ဘူးဆိုတော့ဒီအမှန်တရားတစ္ဆာတရားပေါ့နော်ဒါမှမဟုတ်မြတ်စွာဘုရားတစ္ဆာသိတဲ့ဉာဏ်တစ်ခုကျွန်တော်တို့ဖြစ်ဖို့ကိုလေ့ကျင့်ပြောထောင်ရမယ်ဒါလေးတွေသင်ပေးတာပါအဲ့တော့တစ္ဆာတရားတော့ဆရာမကြီးဂျူကပို့ရှင်းပြန်ပို့ကောင်းတာပေါ့လေနော်အမှန်တော့ပေါ့ဆရာမကြီးဆက်လက်ပြီးဆွေးနွေးပေးပါဩတစ္ဆာတရားဆိုတာဟိုဟေတုပစ္စယောပေါ့နော်ဟိုအရာတိုင်းမှာဖြစ်သမျှအကြောင်းအတိုင်းမှာဟိုဖြစ်သမျှလာတော့ဖြစ်တော့အကျိုးတရားတိုင်းမှာအကြောင်းရင်းတယ်ဆရာမကြီးကဟိုချစ်လို့လေတစ္ဆာတွေဆိုတာပဲအဲ့လိုမပြောတော့လဲဂျူးဆိုတာဆရာမကြီးဂျူးဆိုစာရေးတာဆိုတော့ချစ်လေးနဲ့ပေါ့လေချစ်နဲ့ခံစားပြီးတော့အဲ့လိုလေတစ္ဆာတွေမကျင့်နိုင်ဘူးလားဟိုကွာလေတစ္ဆာဆိုတယ်ဆိုတော့ جماعه တခါမှတစ္ဆာမဆိုဘူးဘူးဆရာအချင်းနဲ့ပတ်သက်ရင်ကျွေးကြော်လိုက်တာပေါ့အချင်းနဲ့ပတ်သက်ရင်ပြောတာငငယ်တုန်းကတော့ဘယ်လိုတစ္ဆာဆိုလဲဆိုတော့ဘယ်အချိန်ထိလဲဆိုတော့ جماعه ဖေဖေကွယ်လွန်တဲ့အချိန်ထိပေါ့နော် جماعه ဒီဖေဖေနဲ့မေမေကိုလူကျေးပြည့်စုသူဖြစ်ပါသည်အီမန်တော်တစ္ဆာစကားကြောင့်ဆိုပြီးတော့နောက်မေမေကွယ်လွန်သွားတဲ့ခါကျတော့လေ جماعه ဒီအဖေနဲ့မောင်ညီမများကိုလူကျေးပြည့်စုသူဖြစ်ပါသည်အဲ့လိုလေအဲ့လိုနဲ့နောက်အခုဖေဖေလည်းမရှိတော့ဘူးပေါ့နော်နောက် جماعه ရှေ့ဆက်ပြီးထပ်ပြီးလူကျင်တဲ့အရာဆိုတာလေတိတ်မရှိတော့ဘူးမရှိတဲ့ခါကျအဲ့ဒီတစ္ဆာတော့မဆိုတော့ဘူးဒါပေမဲ့ဒီတစ္ဆာဆိုတဲ့အရာအမှန်တရားပေါ့နော်တကယ်ဟိုမှန်တော့လောကတစ္ဆာလည်းမဟုတ်ဘူးဆရာရဲ့ဟိုပြောရမယ်ဆိုလို့ရှိရင်တော့တစ္ဆာလေးပါပေါ့နော်ဒီလ
ုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာအဲ့ဒီသစ္စာအစစ်ပေါ့အဲ့ဒီသစ္စာစစ်သစ္စာအမှန်တွေကိုကျွန်မသိပြီးသိသွားပြီးသိသွားပြီးတဲ့နောက်မှာကျွန်မတို့ဒီအခုဖြစ်နေတဲ့ဒုက္ခတွေဒီဒုက္ခတွေဟာဒုက္ခဆိုတာလေဒုက္ခတိတိရှိတယ်ဒုက္ခကြီးကြီးရှိတယ်ပေါ့နော်အဲ့တော့ဒုက္ခတိတိပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ကြီးကြီးဆိုတော့ကျွန်တော်တို့ပို့ပူလောက်တာပေါ့အဲ့ဒီကြီးကြီးဖြစ်လို့ရှိရင်လေဒီဟာရဲ့အကြောင်းတရားရှိပါလားဆိုတာကိုကျွန်တော်တို့သိလာပြီအဲ့ဒီအကြောင်းတရားကိုအကြောင်းရင်းခံကိုဖယ်လိုက်မှဟိုလူနာကိုစေးကူတယ်ဆိုလို့ရှိရင်အထဲထဲမှာရှိနေတဲ့ပိုးကိုကျွန်တော်တို့ဖယ်နိုင်မှလူနာတက်တာမှာပေါ့နော်အဲ့တော့ palliative treatment လို့ပါလို့ကျမတို့ပြောဆေးပညာလောကမှာသုံးတာကတော့ဒီယောဂလက္ခဏာခံစားနေရတဲ့ဝေဒနာလေးတတယုံလေးရတစ်မျိုးအဲ့လိုမဟုတ်ဘဲနဲ့ဒီယောဂကိုအမြင့်ပြတ်အောင်ဒီပို့ကိုတတ်လိုက်တဲ့ဆေးရတစ်မျိုးပေါ့နော်အဲ့ဒီလိုပဲကျမတို့ကဒီအကြောင်းတရားကိုဂင်းအောင်လုပ်လိုက်လို့ရှိရင်နောက်ထပ်အကျိုးတရားမဖြစ်ပေါ်ဘူးပေါ့အဲ့တော့အဲ့ဒါလေးတွေကိုတော့တဖြည်းဖြည်းချင်းတော့သဘောပေါက်လာပါတယ်အဲတစ္ဆာနဲ့ပတ်သက်လို့အရင်ကရှိခဲ့တဲ့တစ္ဆာကတော့တစ္ဆာဆိုတာဒါလာဘီယာလိုလဲခါတယ်နော်တို့ဘာလို့ညာတို့ပေါ့နော်အဲ့ဒါကတော့ကျွန်မခန့်ငငယ်တော့ငငယ်တော့ဆက်18 19လောက်တုန်းကရေးခဲ့တဲ့ကြပြပေါ့အခုပြန်ဖိုင်ခုကကိုရည်ကျင်နေတော့ရှိသေးတယ်လေဒါပေမဲ့အခုတစ္ဆာဒီသမုဒယတစ္ဆာဒုက္ခတစ္ဆာမဂ္ဂတစ္ဆာနိရောဓတစ္ဆာဒါတွေကိုကျွန်မသိလာပြီသိလာပြီဆိုတာကတိညာတိပဲသိသေးတာနော်ဝိညာဉ်တိနဲ့ကျမမတိသေးပါဘူးအဲ့လိုမတိသေးတဲ့အတွက်လည်းခုကျမဟိုစူးစမ်းနေရတော့ရှိပါသေးတယ်ဒါကတော့သစ္စာနဲ့ပတ်သက်လို့ဆရာမေးတဲ့မေးခွန်းလေးကိုဖြေကြည့်တာပါရှင်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အခုဆရာကျော်လင်းဒီဆရာကျော်လင်းလည်းဘဝမှာဖြတ်သန်းလာခဲ့တဲ့အတွေ့အကြုံတွေဒါအများကြီးရှိတယ်ဒီလိုကိုချမ်းသာမယ်လို့ယူဆပြီးတော့ရှာဖွေခဲ့တဲ့ဥစ္စာတကယ်တော့ပြည့်ဝသောချမ်းသာမှုကိုမရရှိခဲ့ဘူးဆိုတဲ့အတွေ့အကြုံတွေဒါတွေ့ရှိခဲ့တယ်။အဲ့ဒီပုံမှာတကယ်ကိုကျွန်တော်တို့အတွက်တကယ်အသုံးအနှုံးရတော့ချမ်းသာစစ်ချမ်းသာမှန်းဆိုတဲ့အရာကိုပေါ့ဘယ်လိုပုံစံမျိုးနဲ့အဲရှာဖွေကျင့်သုံးခဲ့ပါလဲ။ကျွန်တော်တို့ဒီလောကီဘက်ကပဲအဓိကထားဆွေးနွေးလိုက်ချင်ပါတယ်။ကျွန်တော်ဒီကိုတင်းနုံကနပြောရပေါ့နော်ချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့ပေါ့တွေ့ကြုံနေဒီဖြတ်တန်းလာတဲ့ဒီခီးပေါ်မှာမိုတီဗီတီတိလိုက်တာမှာဒီချမ်းသာခြင်းသောအောင်မြင်ခြင်းသောဒီခြင်းဆိုတဲ့ဒီလိုခြင်းစိတ်တစ်ခုပေါ့ဒီလိုခြင်းစိတ်တစ်ခုဒီကြီးနေလေခတ်နေလေလေဆိုတာကိုကျွန်တော်သတိထားမိလာတယ်ဒီလမ်းကြီးတစ်ဝက်လောက်မှာဒီသောဟိုကိုချမ်းသာခြင်းတာလေကိုအောင်မြင်ခြင်းတာလေအဲ့တော့ဒီသောကြီးလေကျွန်တော်ပုံပင်မှန်းလေပို့လို့ရလေဒါပေမဲ့ဒီအတွေ့အကြုံရလားဒီစာရီဖတ်တာရလားကျွန်တော်တဖြည်းဖြည်းဒီတိလာတာမှာကကိုလိုချင်နေဆိုတာတဲ့တစ်ဖက်လူအစဉ်ပြေသွားဖို့ကိုလုံနေတဲ့အလုပ်ပဲဖြစ်ဖြစ်ဒီကိုနဲ့ပတ်သက်တဲ့ဒီလမ်းကြောင်းတူတူလျှောက်နေတဲ့ပုံကိုယ်တွေနဲ့ပဲဖြစ်ဖြစ်ဒီသူတို့ကိုကျွန်တော်ကပေးဖို့ဆိုတဲ့ဒီစိတ်တစ်ခုနဲ့ဒီလှုပ်လိုက်တဲ့ဒီအလုပ်တွေမှာအရင်တော့ကကျွန်တော်လှုပ်ခဲ့တဲ့ဒီကိုယ်အတွက်ဆိုတဲ့ဒီလှုပ်ခဲ့တဲ့ဟာဒီတဲ့ပို့ပြီးတော့အားကြီးတာကျွန်တော်သိလာတယ်ဒီအားအရင်ကြီးတယ်ကျွန်တော်အရင်တော့ကတော့လိုချင်တာလေနောက်တဖြည်းဖြည်းသိတော့ပေးချင်တာအဲ့တော့ပေးကျင်တာဆိုတော့ကျွန်တော်တို့ကပါဇက်ခတာဒီပေးတယ်လို့ပြောနေပေမဲ့ကျွန်တော်တို့ရနေတာတတိမထားမိကြအောင်အဲ့တော့ကျွန်တော်စကားတခွန်းတော့ကျွန်တော်အရန်ဟိုကြိုက်ပါတယ်ဆရာလည်းရေးထားပါတယ်မလို့ချင်ရင်ချမ်းသာတယ်မလို့ချင်ရင်ချမ်းသာတယ်ဒီစကားလေးကအရန်ကြိုက်တယ်အဲ့ကျွန်တော်တို့ဒီအစွန်းနှစ်ဖက်ဟိုဘက်နဲ့ဒီဘက်နဲ့ဟိုမလို့ချင်လဲဆိုတော့ကျွန်တော်အပြင်းကြီးပြီးမလို့ချင်တဲ့ဘက်ပေါ့ဒီဘက်ဒီဘက်ကအရန်လိုချင်တဲ့ဘက်ကဒီဂျားမှာကျွန်တော်တို့ကဒီအလေလက်ပေါ့နော်ဒီ the middle way မှာနေပြီးတော့ဒီတွေးနိုင်မြင်နိုင်ဒီလောကကိုအကျိုးဆောင်နိုင်ဖို့နဲ့ကိုယ်တပည့်တပန်းနေရောလဲဒီကြီးပွားချမ်းသာဖို့ဒီကျွန်တော်တို့ကအဲ့ထည့်စဉ်းစားလာလိုက်ဒီကနကကိုတနုဖြစ်ခြင်းနဲ့ဒီဆန္ဒတွေကလွယ်လွယ်ကူကူညံ့ညံ့ဆန်းဆန်းခရီးတူတူနဲ့ရနိုင်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဆရာတော့ဆရာကြီးဥမာဆရာကျော်လင်းတော့မပေးခြင်းတော့မှသူကပြည့်စုံလာတယ်ချမ်းသာလာတယ်ဆိုပြည့်စုံအောင်ရှာမထားဘဲနဲ့ဘယ်လိုပေးမလဲဆိုတော့
အတွေးလေးတစ်ခုကျွန်တော်ပေါ်လာတယ်ဗျာအဲ့ဒီဟာကစัจကျင်ဘက်လို့ဖြစ်မနေဘူးလားပေါ့ဒါလေးကျွန်တော်နည်းနည်းစိတ်ဝင်စားလို့ဆရာရှင်းပြပါအဲ့တော့မလူချင်းချမ်းသာတယ်ဆိုတော့မလူလောက်အောင်ပြည့်စုံဖို့ရှာအောင်ပဲပေါ့နော်အဲကျွန်တော်ကဒီရှာပြီးမှအဲကိုကမလူလောက်အောင်ပြည့်စုံမှသူများကိုပေးမယ်ပေါ့နော်အဲကျွန်တော်တို့ကအဲ့လိုလေးစဉ်းစားတာပေါ့ဒါကတော့ logical thinking မှာကျွန်တော် logical thinking နေရာတချို့နေရာလေးတွေမှာဟိုစဉ်းစားရနည်းနည်းအခက်ခဲတာလေးတွေရှိလက်တွေ့ဘဝတွေနေပေါ့နော်အဲ့တော့ကျွန်တော်တို့အဲ့မှာအဲဘာလေးစပြီးတော့ဟိုစစဉ်းစားဖြစ်တာလည်းတော့မြတ်စွာဘုရားရဲ့ကျေးဇူးကြောင့်ချမ်းသာဆိုတာလေးကိုကျွန်တော်နည်းနည်းစတည်ခွင့်ရလာတယ်တကယ်အဲ့တော့လောကအနေနဲ့ချမ်းသာတွေရှိပြီနဲ့လောကရဲ့နောက်ကွယ်မှာတကယ်အရှိတရားတွေရှိရဲ့ being the same မှာအဲ့တော့တကယ်အရှိတရားတွေကိုကျွန်တော်တည်မှာတကယ်ချမ်းသာစေချမ်းသာမှာတွေ့မှာအခုကျွန်တော်ချမ်းသာဆိုတာလောကအပေါ်ရင်ချမ်းသာတွေဖြစ်နေ on the surface မှာပဲရှိတယ်ချမ်းသာတကယ်အဲ့တော့တကယ်ချမ်းသာစေချမ်းသာပန်းကိုတကယ်သိကျင်လာလို့ရှိရင်လောကမှာလူတွေပြောနေချမ်းသာရဲ့နောက်ကွယ်တကယ်အရှိတရားဘာလဲဆိုတော့ပထမဆုံးစပြီးမြတ်စွာဘုရားကျွန်တော်သိခွင့်ရချမ်းသာဆိုဝေဒနာဆိုခံစားမှုတွေတခုပဲတဲ့ဒီဝေဒနာအဲ့တော့ချမ်းသာတယ်စင်းရဲတယ်ဆိုတော့ဝေဒနာပဲရတယ်တဲ့ကျွန်တော်ချမ်းသာတာကျွန်တော်တဲနေနေလို့စင်းရဲတယ်တိုင်းနေနေလို့ချမ်းသာတယ်ပတ်စံရှင်ချမ်းသာတယ်ပတ်စံမရှင်စင်းရဲတယ်ပေါ့နော်ကျွန်တော်ကဒီပေါ်မှာပဲမူတည်ခဲ့တယ်နောက်ကျမှသိသွားတာကဩဒါရီကအာယုံတွေပဲမြတ်စွာဘုရားပဋ္ဌာန်းဒေသနာတော်ကြီးမှာအာယုံရှိမှစိတ်ဖြစ်တယ်အဲ့တော့ဒီတဲနဲ့နေလို့ဆင်းရဲတာမဟုတ်တဲပေါ်သွားနေလို့ကျရင်ဒီတဲပေါ်မှာမကောင်းတဲ့အထီးတွေ့လေးကြောင့်ဒုက္ခဝေဒနာပေါ်လို့ဆင်းရဲတာဝေဒနာကြမ်းမှာတကယ်ဆင်းရဲတာသိလာတာတဲကဆင်းရဲတာမဟုတ်တဲကအာယုံအာရမဏပစ္စည်းရောအာယုံကြောင့်မို့ဒီဝေဒနာတွေဖြစ်ရတာအဲ့တော့မကောင်းတဲ့အာယုံနဲ့တွေ့လိုက်တဲ့မကောင်းတဲ့ဝေဒနာဖြစ်တာအဲ့ဟုတ်ပဲဆင်းရဲတယ်လို့ခေါ်တာပါလားဆိုစသည်တာအဲ့တော့တိုင်းနေနေလို့ချမ်းသာတာမဟုတ်တိုက်ပေါ်မှာသွားနေရတဲ့ဒုက္ခဝေဒနာလေးပေါ်တာအဲ့တော့ချမ်းသာတာတိုင်းနေနေလို့ချမ်းသာတာမဟုတ်ဒုက္ခဝေဒနာပေါ်လို့ချမ်းသာတာတိုက်ကအာယုံပဲဆိုပဲအမှန်တရားတစ်ခုစမြင်လာတာ behind the scene လောကရဲ့နောက်ကွယ်ဓမ္မရဲ့ဆက်ဆက်ပုံလေးတွေကိုအော်ချမ်းသာစင်ရဲ့ဆိုတာဝေဒနာဘာလန့်လို့စမြင်လာတာပေါ့နော်ကျွန်တော်တို့ကအဲ့တော့ပက်ဆန်ရှာတယ်ဆိုလဲပက်ဆန်ရှိလို့ချမ်းသာတာမဟုတ်ပက်ဆန်ရှိတဲ့အတွက် VR ပေါ်မှာအာယုံပြုတ်ပြီးတော့ကျွန်တော်တို့ပျော်လာတာချမ်းသာလာတာအဲ့ဒါကိုပဲချမ်းသာတယ်ဆိုတာအမှန်တော့ပက်ဆန်ကိုအာယုံပြုတ်ဒုက္ခဝေဒနာလေးပေါ်တာအဲ့တော့မှကျွန်တော်ကချမ်းသာတာကိုဒုက္ခဝေဒနာလို့သိချမ်းသာတာပက်ဆန်တစ်ခုတည်းကိုကျွန်တော်မမိတော့ဘူးမိကောင်းဆွေကောင်းတွေတွေ့လဲချမ်းသာတာပဲရာသီဥတုကောင်းတွေတွေ့လဲဒီဘက်ကဒုက္ခဝေဒနာပေါ်တာပဲအစားအသောက်ကောင်းတွေတွေ့လဲဒုက္ခဝေဒနာပေါ်တာဆိုဟာတို့ကချမ်းသာကိုအမျိုးမျိုးရှာလို့ရပါလားဆိုတော့ဘာကိုသိသွားတာဆိုတော့ချမ်းသာကို360 degree angle နဲ့ကြည့်တတ်တယ်ဒီတော့ပက်ဆန်ရှိမှချမ်းသာတယ်ဒီတော့ပက်ဆန်ဖြစ်ရင်စိတ်ကညစ်နေကျွန်တော်တို့ကဘဝတွေကအဲ့တော့ပက်ဆန်တစ်ခုတည်းတည်းမဟုတ်တော့ဘူးချမ်းသာမျိုးဆိုတာရှုတော့မျိုးဆိုမှနေပြီးကျွန်တော်တို့ချင်းကက်လို့ရတယ်လို့သိတော့အဲ့တော့ကိုယ် choice ဖြစ်သွားပြီမင်းဘာချမ်းသာဘဝတော့ဒီကမင်းချမ်းသာကျင်တာမင်းဘယ်အာယုံနဲ့ချမ်းသာပါတော့အဲ့တော့ပက်ဆန်ရှိမှဆိုတော့ဟုတ်လားကျော်လင်းဦးလားဒီစီးပွားရေးလုပ်တဲ့လူတွေကပက်ဆန်ရှိမှဟိုစာရေးဆရာမကြီးကတော့ပက်ဆန်အဓိကမဟုတ်ဘူးသူ့ရဲ့ဒီစာရေးသားမှုတွေနဲ့ဒီပေါ်မှာခံစားမှုတွေနဲ့သူ့ကိုဘယ်လိုတင်ပြမလဲလောက်ရတာကသူကချမ်းသာနေတာအဲ့တော့ချမ်းသာမှုကိုကျွန်တော်ကကိုဘယ်ခုနကကျွန်တော်ပြောခဲ့တဲ့ဘဝဆိုတာ opportunity တွေပဲကိုဘယ်ဘက်ကနေရွေးမလဲအဲ့တော့ချမ်းသာမှုကကျွန်တော်တို့ရွေးချယ်ပိုင်ခွင့်နေရှိသွားပြီကိုကြိုက်တဲ့ရှိတော့ကနေကိုချမ်းသာအောင်နေလို့ရပြီပေါ့နော်အဲ့တော့ပက်ဆန်ရှိမှဆိုရင်ကျွန်တော်စဉ်းစားရမြတ်စွာဘုရားဘာလို့နန်းတော်ဘဝနေစဉ်းလာမှာလဲကျွန်တော်တို့ကဒါလေးတွေကလည်းစဉ်းစားစရာလေးတွေဖြစ်နေတယ်အဲ့တော့ချမ်းသာကိုရှုတော့မျိုးစုံကနေပြီးတော့ကျွန်တော်စတင်ပြီးတော့ချင့်ကက်လာတတ်တာပေါ့နော်။ဘာပြုလို့လဲဆိုတော့မြတ်စွာဘုရားရဲ့ဒီပဋ္ဌာန်းဒေသနာတော်ကြီးမှာအာရမဏပစ္စယောဆိုရယ်ရှုတော့လေးတစ်ခုကိုကျွန်တော်စပြီးတော့နားလည်လိုက်တာနဲ့အာယုံရှိမှဒီဝေဒနာတွေပေါ်တယ်။အဲ့တော့အာယုံကောင်းရင်ဒုက္ခဝေဒနာပေါ်မယ်။အာယုံဆိုးရင်ဒုက္ခဝေဒနာပေါ်။အော်ချမ်းသာစင်ရဲ့ဆိုတာဝေဒနာပါလားလို့အမှန်သိလိုက်တဲ့အတွက်ကျွန်တော်အရင်တော့ဒီချမ်းသာစင်ရဲ့ပေါ်ဆိုတဲ့အမြင်တစ်ခုကျွန်တော်စတင်ပြီးတော့ new dimension တစ်ခုနေမြင်ခွင့်ရတာတော့မဟုတ်နော်ကျွန်တော်တို့ဒီလိုလေးစိတ်ထဲမှာပေါ်လာတာပါဟုတ်အလွန်ကောင်းပါလေသဘောလည်းကျပါလေအဲ့တော့ဆ iam အိနာနီးတယ်ဆိုတော့အဲလူငယ်တွေပြောသလိုပေါ့ကျွန်တော်တို့ကတော့အချစ်ရှိရင်ချမ်းသာသူနဲ့သာဆိုရင်ဆိုတာမျိုးအဲ့ဒါဆ iam အိရဲ့ရှုထောင့်အနေနဲ့အချစ်ရှိရင်ချမ်းသာသလားဆိုတာလေးလည်းဆွနေပြပါအောင်ညာငယ်စဉ်ကတော့အချစ်အကြောင်းတွေပဲအများကြီးပြောဖြစ်ကြတာပေါ့နော်ဒါပေမဲ့လည်းလူတချို့ထင်နေတဲ့အချစ်ကသူ့မျက်နှာလေးကိုမြင်နေရခြင်းသူ့နဲ့ကိုယ်နဲ့အတူတူနေရခြင်းအတူတူဖျားဖူးရခြင်းဘာညာပေါ့အဲ့လိုမျိုးထင်တာသူ့ကိုကိုယ်ပိုင်ဆိုင်ရယူခြင်းလို့ထင်တာပေါ့တကယ်တမ်းတော့ကျမနည်းနည်းအသက်ပြရလာတဲ့အခါမှာတကယ်ချစ်ချင်းမြတ်တာအကြောင်းကို
ကိုစဉ်းစားကြည့်လိုက်တဲ့အခါကျတော့အချက်ဆိုတာကဟိုရယူခြင်းလို့ပိဆက်ခြင်းလို့အဲ့လိုမျိုးတွေမဟုတ်တော့ဘူးဒါပေမဲ့ဖြည့်ဆည်းခြင်းတော့ဟုတ်တယ်အချက်ဆိုတာကိုချစ်တဲ့လူတယောက်တို့မဟုတ်လူတယောက်တောင်ဖြစ်စရာမလိုပါဘူးတစ်ပင်လေးတစ်ပင်လေးဖြစ်ဖြစ်ပေါ့နော်အဲ့တစ်ပင်လေးကိုကိုချစ်တယ်မျက်နှိုးတယ်ဆိုလို့ရှိရင်အဲ့တစ်ပင်လေးကိုကျမတို့ရေလောင်းမှုမျိုးစာကျွေးဖို့နေနဲ့ထိတွေ့ပေးဖို့အဲ့ဒါကိုကျမတို့မမေ့သင့်ဘူးပေါ့နော်အဲ့ဒါကမှတကယ်အချက်ပေါ့နော်အဲ့တော့လူဆိုလို့ရှိရင်လေလူတယောက်ကိုတူပဲဖြစ်ဖြစ်သားပဲဖြစ်ဖြစ်ချစ်သူပဲဖြစ်ဖြစ်ဒါမှမဟုတ်ကိုမိတ်ဆွေပဲဖြစ်ဖြစ်သူ့ဘဝလေးမှန်မှန်ကန်ကန်ကြည်ပြင်းလာအောင်နော်မှန်မှန်ကန်ကန်တွေးတတ်အောင်အပြစ်ကင်းကင်းလေးကြည်ပြင်းလာအောင်ပေါ့နော်အဲ့တော့သူဟိုဒီကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်အဲ့ဒါလေးတွေကိုသိလာအောင်သူ့ရဲ့ဘဝလေးမြင့်မြတ်လာအောင်ပေါ့နော်အဲ့ဒါမျိုးကိုဘေးကနေပြီးတော့ထောက်ပံ့ပေးမယ်နော်လွတ်အပ်တာလေးတွေဖြည့်ဆည်းပေးမယ်အဲ့လိုဖြည့်ဆည်းရင်းကနေသူအဲ့ဒီလိုကြည်ပြင်းလာတာလေးကိုမြင်ရတာကိုကကိုအတွက်အဲ့ဒါစိတ်ချမ်းသာမှုအဲ့ဒါအမှအချစ်လို့ဒီမှာအခုနောက်ပိုင်းကြတော့နောက်ပိုင်းဆိုတာတတော်ကြပါပြီဒီနောက်ပိုင်းကနေ30နီးပါးရှိပြီထင်တယ်ရှင်အဲ့ဒီလိုမြင်လာခဲ့တာပေါ့နော်ဒါအချစ်ပေါ့ဒါလောကအချစ်ပေါ့နော်အဲ့တော့မြတ်စွာဘုရားနဲ့အဲမြတ်စွာဘုရားမဖြစ်ခင်ကသူ့မိတာနဲ့သူ့မိတာဆရာမြဲပြောပါတယ်သူ့မိတာနဲ့သူ့မိတာမှာအဲ့တော့သူတို့မှလည်းဒါအင်မတန်သစ္စာမြဲသောအချစ်ရှိတာလေပေါ့အထူးသဖြင့်သူ့မိတာပေါ့နော်သူ့မိတာကသူ့မိတာရှင်ရဲ့သေဟိုဒီကြာကြာပန်းရှစ်ခိုင်လာရှစ်ခိုင်ယူလာခဲ့ပြီးတော့သူ့မိတာရှင်ရဲ့သေကိုငားကန်ဟိုလှူတယ်ပြီးတော့မြတ်စွာဘုရားကိုလှူဖို့နော်ဒီပင်ကရာမြတ်စွာဘုရားကိုလှူဖို့သူကတော့သုံးခိုင်ယူပြီးတော့ကျတော့ဟိုစုပန့်လိုက်တယ်ပေါ့နော်အဲ့တော့အဲ့ဒီဘဝကနေစလိုက်တဲ့ဒီတကယ်ဘုရားဟိုဂေါတမဘုရားဖြစ်တဲ့အထိဒီအချက်ဟာအမြဲတမ်းခိုင်မြဲတယ်အမြဲတမ်းသစ္စာရှိတယ်ဆိုတော့အချက်ကိုလည်းပေါ်ပေါ်လေးတော့ထင်လို့တော့လည်းမရဘူးပေါ့လေဆရာပြေဒါဆိုရင်ဟိုသချင်းစာသားလို့တကယ်ဆိုရင်အချက်ပဲလူတယ်ဆိုတာမျိုးချမ်းချမ်းရဲ့သူအဲ့ဒီလူတကယ်ဆိုရင်အချက်ပဲလူတယ်ဆိုတော့ရှုထောင့်လေးအရာဆိုလို့ရှိရင်ဆရာကျော်လင်းကဘလို့ဆွံ့နှွေးခြင်းပါလားတကယ်ဆိုအချက်ပဲလူတယ်ကျွန်တော်ကတော့ဒီအချက်ဆိုတာတော့အရင်တော့ကျွန်တော်တို့ကရယူတာဗျာရယူတာရယူတာဆိုတော့ကျွန်တော်သမီးတယ်ပေါ့အရင်ဘိုးဘက်နေအချိန်တုန်းကတော့ဟာဟိုပညာပေါင်းဆောင်ပေါ့နော်ပညာပေါင်းဆောင်သုံးပြီးတော့ပညာပေါင်းဆောင်သုံးပြီးရအောင်ယူတာပေါ့ဒါကျွန်တော်တို့ဒါပေမဲ့တကယ်တမ်းကျွန်တော်တို့ရပြီဆိုတဲ့အခါကျတော့ဒီတစ်ခုနဲ့မပြီးပဲဒီအိမ်တော်မှုဘဝဒီခုနကဘဝတစ်ခုအာတည်ဆောက်ဖို့နောက်သားသမီးတွေရလာတော့ဒီသားသမီးတွေကိုလည်းဒီလူတန်းစီနေနိုင်ဖို့ညံ့နာမငယ်ဖို့ဒီကျွန်တော်တို့ကဒီစူးစားကြရတော့ဗောနော်ဒီဘဝကိုဒီဟာမိုနီဖြစ်အောင်ဗောဒီတကူတည်းမဟုတ်ဘဲနဲ့ကျွန်တော်တို့ဒီညတော့စီပွားရေးဒီလူမှုရေးဒီခြေမြတ်တာတွေနဲ့ဒီတခြားကျွန်တော်တို့ဟိုလိုအပ်တဲ့ဒီ spiritual ဘိုင်းတွေလည်းကျွန်တော်တို့ကဒီဖြည့်စည်ရတယ်ဗောကနဆရာကြီးပြောတော့တဲ့ဒီချမ်းသာဆိုတဲ့ဒီစကားလုံးလေးကဒီကောင်းတဲ့အာယုံပေါ့ဒီအာယုံကောင်းတစ်ခုပေါ့ဒီအာယုံကောင်းတစ်ခုဆိုတဲ့ဟာလေးကကျွန်တော်အရင်ဖတ်ခဲ့တဲ့ဒီစာအုပ်လေးတုပ်ပေါ့ documentary လေးလည်းရှိပါတယ်ကျွန်တော် the secret လို့ခေါ်တဲ့အဲ့ဒီစာအုပ်လေးတွေကဒီ law of attraction ဆိုတဲ့ဒီ law တစ်ခုပေါ့ဒီနိယာမတစ်ခုသူကဒီလောကကိုဒီနိယာမတစ်ခုထုတ်လိုက်တယ်ဒီကောင်းတဲ့အာယုံတွေကိုအာယုံပြုခြင်းအပြင်ဒီကောင်းတာတွေကရောက်လာတယ်။မကောင်းတာတွေကိုအာယုံပြုခြင်းအပြင် universe ကအဲ့ဒါတွေကိုသူကလိုချင်တယ်လို့ထင်ပြီးအဲ့မကောင်းတာတွေပေးတယ်တဲ့။အဲကျွန်တော်အဲ့စာအုပ်လေးမှာကျွန်တော်အဲ့ဒါလေးကိုသိလိုက်တော့ဗာကျွန်တော်တို့မှာများတော့အပြင်ဟာဒီမကောင်းတဲ့အာယုံတွေနဲ့ကျွန်တော်တို့ကပြည့်နေကြရတာဟုတ်ဒီလောကထဲမှာနေတိုင်းတော့လေ။အဲ့တော့ဒီမကောင်းတဲ့အာယုံတွေအတက်နိုင်ဆုံးဝင်ရလာရင်ကျွန်တော်တို့ကဒီကောင်းတဲ့အာယုံလေးတွေပေါ့ good feeling လေးတွေကျွန်တော်တို့ကဒီအစားထိုးရတော့ဗောဒီ bad feeling နေနေရအောင်အဲ့တော့ဒါအမှကျွန်တော်တို့ကကောင်းတဲ့အာယုံလေးတွေဖြစ်လာရင်စိတ်ကကြည်လင်လာတယ်ပေါ်ပန်းလာတယ်လန်းဆန်းလာတယ်ပျော်ရွှင်လာတယ်ဒီခါကျရင်ကျွန်တော်တို့ကိုဘာဖြစ်ခြင်းနဲ့ဘာလိုခြင်းနဲ့ဆိုတာကိုမှန်မှန်ကန်ကန်သိလာတယ်ဗောအဲအဲ့ဒီအချိန်သိလာပြီဆိုရင်နဲ့ဒီ law attraction နဲ့မှာနံပါတ်1အနေနဲ့ ask ပေါ့မေးပါတဲ့ကိုဒါကကိုတင်တုံးမေးနေတယ်လို့ပဲအဖြေတွေအများကြီးရတာနော်မေးပါတဲ့maybe ရမယ်လို့ယုံကြည်เนาะယုံကြည်လိုက် believe ပေါ့เนาะကိုယုံကြည်လိုက်ရမယ်ပြီး receive တယ်မရသေးခင်လက်ခံနေနေလိုက်တော့ဒါဆိုရင်စိတ်မှာမရသေးပေမဲ့လည်းရနေတကယ်ဆို
ချမ်းသာပျော်ရွှင်ပြီးဒီအာယုံကောင်းနေတဲ့ဘဝကိုအေးချမ်းချမ်းဖြတ်လို့ရတယ်ပေါ့နော်ဒါကျွန်တော်ရဲ့အတွေ့အကြုံလေးပါဆရာညီကုန်းကျုပ်လေးအဲ့တော့ညီကုန်းကျုပ်ကတော့ဟိုချမ်းသာဆိုတာဘာလဲဆိုတော့နားလည်လာတာကတော့ဟိုခုနကလို့ပေါ့နော်ဆရာမကြီးဂျူးပြောတယ်လို့ပေါ့အစကတော့အချစ်နဲ့ဆက်တာချစ်ချင်းမြတ်တာပေါ့နော်အရင်တော့ကျွန်တော် individual love ပေါ့တယောက်နဲ့တယောက်ချင်းနော် society ကိုသူချစ်တတ်တယ်ဟိုနိုင်ငံကိုချစ်တတ်လာတယ်ကို society တခုကို community တခုကိုချစ်တတ်လာတယ်အဲ့ဒီအနေကြောင့်မှ universal love ပေါ့နော်တစ်လောကလုံးကိုသူချစ်တတ်လာတယ်အဲ့တော့မြတ်စွာဘုရားကသူ့ဘဝမှာဟလာသူ့ရဲ့ဖခင်မဲတော်တွေဒီမိတွေးတော်ပေါ့နော်ကျွန်တော်တို့လည်းချစ်ခဲ့မှာပဲနောက်ရတော်ရရာကိုရတော်လည်းရတော်ရရာလည်းချစ်ပါပဲတားတော့ရဟုလာလေးရတော်လည်းတားတော့ရဟုလည်းချစ်ပါပဲအဲသူနိုင်ငံတခုကိုအုပ်ချုပ်ရမယ့်သဘောမျိုးလည်းရှိတော့သူနိုင်ငံကိုလည်းနိုင်ငံသူနိုင်ငံသားတွေလည်းချစ်ခဲ့ပါပဲဒါပေမဲ့သူကဘာလို့ပူချစ်သွားတယ်လဲဆိုတော့တလောကလုံးကိုပူချစ်သွားတာအဲ့တော့အချစ်နဲ့တော့စလာပဲအဲဒါပေမဲ့အချစ်ကသူကတဖြည်းဖြည်းအစစ်မြင့်လာတာဒီလိုလေးကျွန်တော်တို့စဉ်းစားလို့ရှိရင်လည်းရတယ်လေဒီအချစ်ကို upgrade လုပ်လိုက်တာပေါ့ပြောကြရင်အချစ်ကိုအစစ်မြင့်တင်လိုက်တာဒါပေမဲ့ကျွန်တော်ကလုံးစုံမြတ်တဲ့တတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဆိုရွတ်နေပြီနဲ့တလောကလုံးကိုချစ်တတ်တဲ့အချစ်တစ်ခုဒီ upgrade လုပ်ရမယ်လို့ကျွန်တော်တို့စိတ်ထဲမှာမပေါ်တော့အဲ့တော့တဦးတယောက်တည်းကိုကျွန်တော်ကစုပ်ကင်ထားတာ limit လုပ်ထားတာမဟုတ် unlimited ဖြစ်သွားတာကျွန်တော်တို့ရဲ့ဒီမေတ္တာတရားကြီးက powerful ဖြစ်သွားတာအဲ့တော့ power ဖြစ်သွားတဲ့တော့ဘာလို့ပြောချင်တာလဲဆိုတော့အရင်ကတော့ကျွန်တော်ကအာယုံကောင်းရင်ကျွန်တော်ကပျော်တယ်ချမ်းသာတယ်အာယုံဆိုးရင်ဆင်းရဲတယ်အာယုံမောမှီနေရတာနောက်ခုနကအခု unlimited power တခုရတော့တဲ့အတွက်ဒီ power ကြီးနဲ့ကျွန်တော်အာယုံတွေကိုကောင်းအောင်ကျွန်တော်ပြန်လုပ်နိုင်တဲ့အစွမ်းတွေပြန်ရလာတာဒီအချစ်ကို upgrade လုပ်ရင်းနဲ့ပေါ့နော်မေတ္တာတရားရဲ့အဲ့တော့အာလန်တတ်ဝါရီဘောကိုချမ်းသာဘူကသူကပြန်ပြောဖန်တီးနိုင်တယ် creation ပြန်လုပ်နိုင်တာသူက power တခုရလာတာလောကကိုဆွမ်းဆောင်နိုင်လာတာအဲ့တော့ life ရဲ့တန်ဖို့တအားမြင့်သွားတာအဲ့တော့မြတ်စွာဘုရားလိုပုဂ္ဂိုလ်ဆိုတာတလောကလုံးကိုသူကပြောင်းလဲသွားနိုင်တာအဲဒီဟာတွေ power တွေရှိသွားတာအဲ့လိုလေးခံစားရတာပေါ့နော်အဲ့တော့ကျွန်တော်တို့ကချမ်းသာကိုလိုက်ရှာတာမဟုတ်နဲ့ချမ်းသာကိုကိုယ်တိုင်ဖန်တီးနိုင်တာလည်းဖြစ်လာတယ်ကိုယ်ရဲ့ချမ်းသာကိုဖန်တီးနိုင်တဲ့စွမ်းအားတွေဖြစ်လာတယ်။အဲ့တော့ဘာနဲ့တူလဲဆိုတော့ချမ်းသာကကျွန်တော်ကမိုးရွာလို့ကျွန်တော်ကမိုးရိပ်ခံပြီးရေတောက်ရတယ်လို့တည်းတူတယ်။မိုးမျောနေရတယ်ချမ်းသာကိုလိုက်ကျွန်တော်မျောတဲ့နေရတာ။ဒါပေမဲ့ကိုယ့်အကိုရေရင်းတူလိုက်လို့ကျွန်တော်ပင်မဲမယ်။ဒါပေမဲ့ရေကအချိန်မျိုးရသွားပြီ။အဲ့တော့ကိုယ့်အကိုချမ်းသာကိုဆောင်ရွက်နိုင်တဲ့အချိန်ပြီးတော့အချိန်မျိုးကိုချမ်းသာကိုခံစားလို့ရသွားပြီ။အဲ့တော့မိုးရိပ်ကိုစောင့်ပြီးတော့အချစ်ကိုမျောပါလားပေါ့။အော်ဒီလိုလာပါပဲ။ဟမ်။ဟမ်အဲ့လိုပေါ့နော်။သူများကိုမျောပါလားကိုယ်တိုင်ပဲချစ်လိုက်တော့ပါလားပေါ့နော်။ကိုယ်စိတ်ကြိုက်လေး။ဒါပေမဲ့ကိုယ်တိုင်ရည်တွင်းတွေ့တော့ပြန်ပြန်နဲ့အချိန်မြွေရသွားပြီ။အဲ့တော့ကျွန်တော်တို့ကဒီချမ်းသာကိုရှာဖွေတဲ့အခါမှာမြတ်စွာဘုရားကဒီမိမိကိုယ်ကိုမဟုတ်ဘလို့ချမ်းသာအောင်နေရမယ်ဆိုတာလေသင်ပေးသွားတာလို့ကျွန်တော်တို့အဲ့လိုခံစားမိပါတယ်တင်လို့။ဟုတ်ကျေးဇူးအများကြီးတင်ပါတယ်ဆရာ။ဒီတစ်ပတ်ဆွေးနွေးပွဲမှာပါဝင်ပြီးတော့ဆွေးနွေးပေးတဲ့ဆရာကြီးဒေါက်တာဦးစိုးလွင်ဆရာမကြီးကျူးနဲ့ဆရာကျော်လင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဒီမှာကြည်နေတဲ့ပြိတ္တကြီးအားလုံးကလည်းမိမိတဦးတည်းတကူတည်းချစ်တဲ့အချစ်ကနေတလောကလုံးကိုချစ်တဲ့အချစ်တွေအဖြစ်အစဉ်စဉ်မိမိရဲ့အချစ်ကို upgrade လုပ်ပြီးတော့ပြီးပြည့်စုံတဲ့ချမ်းသာမှုကိုကိုယ်တိုင်ဖန်တီးနိုင်ပြီးဘဝကိုအောင်မြင်ပျော်ရွှင်ငြိမ်းချမ်းစွာဖြတ်သန်းနိုင်ပါစေလို့ဆိုကျွန်တော်တို့ဆုတောင်းရင်းနဲ့ဒီတစ်ပတ်ရဲ့ဓမ္မလန်း Talk အစီအစဉ်ကိုဒီမှာပဲညံပါပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်ပြန်လည်ဆုံတွေ့ပါမယ်